ရဲ့အသေးဆုံးလူဖွဲ့စည်းမိသားစုကနေတဆင့်တဆင့်တဆင့်တက်သွားပါမယ်မိဘရဲ့ခြင်းဝတ်တာသမီးရဲ့ခြင်းဝတ်ဆွေမျိုးခြင်းဝတ်စောင့်ထင်းရမယ်အဖေခြင်းဝတ်အမေခြင်းဝတ်တမိခြင်းဝတ်တာခြင်းဝတ်စောင့်ထင်းရမယ်ဒီခြင်းဝတ်ကနေကျွန်တော်တို့တဆင့်တက်လိုက်တဲ့အခါမှာလုပ်ငန်းပိုင်းဆိုင်ရာမှာခြင်းဝတ်ရှိလာထားပါတော့စက်ရုံတရုံမှာစက်ရုံရှင်ရှိမယ်အဲ့စက်ရုံရဲ့အလုပ်သမားရှိမယ်အလုပ်ရှင်နဲ့အလုပ်သမားကြားထဲမှာအပြန်အလှန်ထိန်းကျောင်းထားရတဲ့ခြင်းဝတ်ရှိ အလုသမားကလည်းအလုရှင်ဘုံမှာစောင့်ထင်းရမယ်ကြင့်ဝတ်ရှိတယ်လို့အလုရှင်ကလည်းအလုသမားဘုံမှာစောင့်ထင်းပေးရမယ်ကြင့်ဝတ်ရှိတယ်။ဘယ်သူ့ဘယ်သူကမှမစောင့်ထင်းဘူးဆိုရင်အခုရန်ကုန်မှာတပိတ်မှောက်တာတွေဖြစ်လာကြုံရောဘယ်သူမှန်မှန်းဘယ်သူမှန်မှန်းမသိဘူး။ညာသောအဖြစ်ကတော့အလုသမားလူ dàn စာမှန်တယ်ကြီးပဲပြောကြတာပဲ။ဒါပေမဲ့အလုသမားတိုင်းလည်းမမှန်နိုင်ဘူး။အလုရှင်တိုင်းလည်းမမှန်နိုင်ဘူး။အ धिक အချက်ကတော့အဲ့ဒီကြင့်ဝတ်ကိုအပြန်အလှန်မထင်းသိမ်းကြလို့ ဒီလိုပြဿနာဖြစ်လာ။ဒီကနေ့နောက်တစ်ဆင့်ကျွန်တော်တို့တက်လိုက်ပြီဆိုရင်ကျွန်တော်တို့အားလုံးဒီမှာရှိတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအားလုံးဘုံကြီးเจ้าတော့ရောက်ဖူးနိုင်မယ်။အစ္စလာမ်ဘာသာဝင်တွေလည်းဗလီရောက်ဖူးတယ်။ခရစ်စเตียนဘာသာဝင်တွေလည်းချာ့ချ်ရောက်ဖူးမယ်။အဲ့တော့ဘုံကြီးเจ้าကိုရောက်ဖူးရင်ဆရာတော်သံဃာတော်များကတတ်မှတ်ပြီးသားတဲ့ခြင်းုပ်ကိုတော့လိုက်နာနိုင်မယ်။ဖက်နှက်ချစ်ဆိုချိုးရမှာပဲ။ဘုံကြီးတွေ့ရင်လက်အုပ်ချီရမှာဆိုချီရမှာပဲ။ လိုက်စူဆိုလဲစူရမှာပဲလူကြီးရှေ့ခါကုံမီခါညှပ်ပြီးတွားရမှာဆိုရင်တွားရမှာပဲဒါကျင့်ဘုပဲအဲ့တလုံ့မလိုက်နိုင်ဘူးဆိုရင်လားကိုမလား ਨੇ ဘုန်းကြီးဂျောင်းတွားရှင့်တယ်လေဒါဟာကိုရောက်တွားတဲ့နေရာဌာနရဲ့ကျင့်ဘုကိုလိုက်နိုင်မှာပဲဗလီလဲတွားရင်လဲဗလီကျင့်ဘုလိုက်နိုင်မှာပဲချက်ရှက်တွားရင်လဲချက်ရှက်ကျင့်ဘုကိုလိုက်နိုင်မှာပဲဒါဟာကိုရောက်တွားတဲ့နေရာဌာနအခုဒီခန်းမကြီးတွေကိုရောက်လာတဲ့လူတွေလဲ ဒီခမကြီးရဲ့စီမင်းကိုတော့ไล่နှာအောင်မှာပဲ။ကိုနားအောင်ဇွဲ့တွေးလို့မရအောင်။အမိုက်ပြစ်ရှင်နေပြစ်လို့မရအောင်။ဒါကိုရောက်လာတဲ့နေရာဌာနပဲ။ကိုရောက်တဲ့နေရာစာပေဟောပြောပွဲကျွန်တော်တို့မြန်မာတွေမှာအင်မတန်ဒါကျွန်တော်အမှတ်တရပါ။အပြစ်တင်တာမဟုတ်ပါဘူး။အင်မတန်ကြောက်စရာကောင်းတဲ့ပြဿနာရှိတယ်။စီဝေးပွဲတွေကျွန်တော်ခဏခဏတက်ဘူးတယ်။ခမတိုင်းခမတိုင်းမှာရေးထားတယ်။လက်ကင်ဖုံများပိတ်ထားပါဘာ။မှပြောဖို့ကိုမလိုဘူး။ အများနဲ့ဆိုင်တဲ့နေရာမှောက်ရောက်လာရဲလက်ကြိုင်ဖုံးပိတ်ထားစရာမလိုထားရထားပြခဲ့အယူကမလာနဲ့ပြောဖို့ကမလိုတာတယ်လီဖုန်းဆိုတာအလုံးလေးတိတ်ကြပါတယ်လီဖုန်းဆိုတာနှစ်ယောက်တည်းကြားစေခြင်းလို့တယ်လီဖုန်းထွင်လာတာလေတယောက်ကလုံးကြားစေခြင်းလို့လော့စပီကာနဲ့တာအော်ကြပါအဲ့တော့ကျွန်တော်တို့ကတယ်လီဖုန်းဆိုတဲ့ကိစ္စမှာကပြောမဒီဘက်ကပြောမဟိုဘက်ကကြားနေတဲ့လူကြားစေခြင်းလေကိုနဲ့ပြောတဲ့လူနဲ့ကိုနဲ့နှစ်ယောက်ပဲကြားစေခြင်းလို့တယ်လီဖုန်းဆိုတာထွင်လာလေ ကျွန်တော်တို့တယ်လီဖုန်းဆိုတာဟိုအရင်တုန်းကဆိုရင်မှန်အိမ်လေးတောင်လုတ်ထားတယ်အဲ့ဒီတည်းဝင်ပြောရတယ်ဘေးလူမကြအောင်လို့အခုအကုန်လုံးကြားရေဟောပြောဟောကန်းကြီးတွေမှာတယ်လီဖုန်းကြီးတွေပြောအာအေးဘူးလားအာအေးဟိုအပေါ်ကပြောတဲ့လူလည်းနှောက်ရှက်ဖြစ်ခုဘေးကလူလည်းနှောက်ရှက်ဖြစ်အဲ့ဒါကျွန်တော်ပြောတဲ့ຈင့်ဝတ်ရေးစရာမလိုဘူးပြားတယ်လီဖုန်းပိတ်ထားပါလို့အဲ့လိုရေးရတာကိုကကျွန်တော်တို့อ่ะရှက်ရေးစရာမလိုဘူးအသည့်စိတ်ကလူလူကိုလိုက်နာရမှာအဲ့လိုကြီးသေရေးရှင်ရင်တမရအရေးကြီးစရာကျွန်တော်ထင်တယ်လေဘာမှတော့မရှိတော့ပါဘူး ไอ้แต่ละฉินี่เองเลยไม่ลาแน่เปาะว่ามันผิดไอ้ตัวเล่สรุปไอ้เนี่ยจีนหวดไปดีจีนหวดอธีเล่จีนหวดกูมาไม่ทิ้งหน่ายยินเราก็อข่อยเยยโซราโตซาซาตองนี่รู้ไม่ยากอูรอบทุกเราตက်ไล่มั้ยสู้ยินอย่างอี้ជីล่ะเด่ถ้าเราอกูดิเสียญิบุเล่โหล่นี่บาเด่ปวงวินจินเนี่ยปัดตะจีนหวดไปปวงวินจินสร้าเราเราดีหาโบยอดาบ่อูเนาะจนอเปนนี่เยยดิโบยอดา ເລືອເລືອກູກູໄປອເປັນດີຄົກနေຈະເອີ້ອີ່ຈິ້ງຫມູວ່າບໍ່ລູກຄົກມາລະເຊັດດ້ວຍຫາມດີອາຍຸເວະຕິດເປັນຄົກຫຼູວ່າດີເຊັດຜິດລະມັນເລີຍສູວ່າດີອາຍຸເວະດີດີດີໂຕອເລືອໂຕກູອເລືອຕົງຊາເລົ່າໄດ້ແຕ່ຕົວຕ້ານປິວ່າຜິດຕົໍມາລະເລີຍສູວ່າດີອາຍຸເວະເຊັດດ້ວຍລະເອີ້ລະກູດີຈິ້ງຫມູກູມາບໍ່ສ້າງຖ້ຽງໃ່ນເວະເຈົ້າລູກຍ່ເມິດສຸຍໂຮວິນຍີ້ສຸຍອູຈອງຈອງແລະຕອບປ ကျွန်တော်လည်းတနာလိုက်တာသူ့ဗမာသားစကားပြောနည်းကိုဘယ်လိုသိမရမလဲလို့ပေါ့အဲ့ဒီဘာကျွန်တော်တို့စီမရှိသမယအကုံလာဆွဲတိန်းသွားတာဘာဘယ်လိုလုတ်ပြီးတော့ကျွန်တော်တို့ကသူ့ယေရှုရှင်တတ်မှအမဘာမှအလကားရလို့လုတ်တာမရှိဘူးအလကားနေလာကျွန်တော်တို့ကဆယ်ကိစ္စတွေဝင်ပါရအခုလေပရောင်းတောင်ကိစ္စတွေဝင်ပါရဆိုတာဟာသူတို့ကတဝင်းကျင်ကိုကိုကျင့်မှုမဆောင်ထိန်းတာရရင်အကုံယူမှာပဲဆိုတော့အဲ့ဒီစိတ် ดีอ่ะนี่ตัดสินตัดเห็นแท้ฉิตัตตวะฤาปอมาเราตนรู้ท้ายาแม้ใสไอ้ท้ายาแม้จิ่ววะตนโซงงเงงร้งก็อกุติทีบาซอรี่งงเงงร้งก็โมกูเฉินนี้ตนบดุออมาเลตี้เนี่ยไม่ทูบูบาพรือตนไม่ทูดาเลยซอတော့ตนอทูขันมาจอกลูกตู้ก็ตนทูยินตูตนก็เปลี่ยนทูมาตนอทูขันยามาออตนอเตจอกไอ้นี่ตั่วจอกตนตู้ก็ไม่ทู จิตผู้ตัชิตัตตวะอปอมาท้าได้อาฉีกันจ่าได้จิ้วกูนาตะโลตูนามาเวงาย้ายไล่มั้ยขาวก้วยตามมั้ยตูย้ายเองแหละงาก้วยมาเวดีตะไล่สองงาตัดไล่มั้ยดีกองงาเปลี่ยนก่ายเองแหละงาค้านมาวะสัตว์ทะเพิ่นบ่ไอ้จิ้วผู้สุเรอาฉีกันสร้างทิ้งอัดต่อตะยาเลยดอนจนเราไม่ท้าหน่ายเองบ้าอขวนเยี้ริโหลาตองฤยาออกมาเลยなおสงตุกุก็อเยจีล่ะบาเร ရင်ကျေးမှု delay ထုံးစံနဲ့ပတ်သက်တဲ့ကျင့်မှုရခိုင်မှာဖြစ်တဲ့ကိစ္စကဒါအခြေခံပဲကျွန်တော်တို့တိုင်းပြည်ရဲ့မတီးမငြိမ်ဖြစ်ရတဲ့ပြဿနာရဲ့အခြေခံဒါပဲကိုယ်တိုင်းပြည်မှာကိုယ်လာနေကြပြီးတော့ကိုယ်တိုင်းပြည်ရဲ့ရင်ကျေးမှုနဲ့ delay ထုံးစံကိုမလိုက်နာနိုင်ရင်အဲ့ဒီလူတွေကိုကျွန်တော်တို့ဘယ်လိုဆက်ဆံ啊ကျွန်တော်တို့ကအမေရိကန်နိုင်ငံကိုတောင်းနေရင်အမေရိကန်ရဲ့ရင်ကျေးမှုကိုကျွန်တော်တို့လိုက်နာရမယ်အမေရိကန်ရဲ့ delay ထုံးစံကိုကျွန်တော်တို့လိုက်နာရမယ်ဆိုပါတော့အမေရိကန်နိုင်ငံသားတစ်ယောက်ဖြစ်ချင် 5နှစ်ဆောင်းอ่ะอเมริกันလူမျိုးတွေပြောတယ်อังกฤษစကားကိုပြောတတ်อ่ะမဲ့အဲ့တလောက်မှာမပြောတတ်ရင်တော့မင်းတို့ပြန်တော့ဘယ်အမေရိကန်မှာခွင့်မပြုပါဘူးကဘာပေါ်မှာလူအခွင့်ရေးအကြီးဆုံးဆိုပြီးတော့တတ်မှတ်ထားတဲ့နိုင်ငံလည်းတို့ရဲ့ delay ထုံနှံစင်လာတဲ့တို့ဘာသာစကားကိုလေးစားတမှုမရှိဘယ်သူ့ကိုမှသူ့နိုင်ငံသားအဖြစ်နဲ့ခွင့်မပြုဘူးဒါရှင်းတယ်ကျွန်တော်တို့လည်းရင်ကျေးမှု delay ทုံနှံစင်လာလေစာပြီးไล่หน่าဘုလို့ပါတယ်အခုလေစာไล่หน่าမှုကျင့်မှုပြက်ยွင်းတဲ့အတွက်ရခိုင်မှာမလူလားအဲ့တဲ့ပြဿနာတွေဖြစ်ခဲ့ရပြီအခုဖြစ်နေတုံးมั้ยနောက်ထပ်မဖြစ်အောင်ล่ะကျွန်တော်တို့調査နေကြရတာအဲ့တော့ဆိုပါတော့ဒါကလူမျိုးမတူတဲ့နှစ်ခုဘာသာမတူတဲ့နှစ်ခု ကျွန်တော်တို့ဘာသာတူတူပဲလူမျိုးတူတူပဲတမြင်တဲ့နေတရေတဲ့တောက်တဲ့တိုင်းရင်းသားတွေနဲ့ကျွန်တော်တို့ကြတော့ကဲဒီဓိဋ္ဌာန်မှာရှိတဲ့ပုဂ္ဂိုလ်များဉာဏ်ပညာမြင့်ပါတယ်ယွယူလေးပဲစဉ်းစားပါမြန်မာနိုင်ငံတိုင်းနိုင်ငံလုံးမှာအကြေကြီးလှုပ်ခဲ့တယ်အကြီးကြီးလှုပ်ခဲ့တယ်ဆိုကယေတီပြိုင်ပွဲမှာရှမ်းအကပြိုင်ပွဲကိုဘယ်နှစ်ကမြားကျင်းပါတာကြားဘူးလဲရှမ်းအကလीဈာန်အကလी จากกสุกายดิเปลี่ยนไว้มาเป่ายมวยเลิกตาจ้าปูบาล่ะกระฉินอกเหรอจ้าปูล่ะกะยีนอกเป่ายมวยเลิกตาเหรอจ้าปูล่ะเบ้กระฉินมาแล้วทูมะจานะมียีส่งนะยาวน้อถุยปะห์หลอสู่เราจะไม่จ้าปูเบ้กะยีนมาแล้วสู่เราจะไม่จ้าปูต้ายยินตาฤยเยยินเจ้มู่ต้ายยินตาฤยเยเดเลย์ တိုင်ရင်သားတွေရဲ့ထုံစံသူတို့ရဲ့ရိုးရကျွန်တော်တို့ဘာလို့မလိုက်နိုင်တာနိုင်တာဘာလို့နေရမပြေးနိုင်တာလဲစဉ်းစားပါကျွန်တော်တို့တန်းပြီမှာမတီမငြိမ်မှုတွေဖြစ်ခဲ့ရတယ်အဲ့ဒီတိုင်ရင်သားတွေရဲ့ delete ထုံနှန်းစင်လာတိုင်ရင်သားတွေရဲ့ရင့်ကျက်မှုဘာသာစကားကျွန်တော်တို့လေးစားမှုအာနေခဲ့တယ်ပြက်ကွက်ခဲ့တယ်ဒီအတွက်ကြောင့် ကကြင်ကြီးနဲ့မှခုချိန်ကြီးစိတ်ရိပ်စိတ် ng ွေတန်းနေတော့မယ်ကျွန်တော်တို့ခုလိုအချိန်မှာဟောတယ်လုခမ်းမာကြီးတွေမှာဟောတယ်လုကလထိုင်ကြီးတွေမှာငိမ့်ပြီးဟောတယ်လုကျွန်တော်တို့ကလည်းပြောချင်ရပြောပြီပြိတက်တွေကလည်းငိမ့်နားထောင်နေကြတဲ့အချိန်မှာအမိုးအကာမရှိတဲ့နေရာအောက်မှာတို့ကကြင်လေးတနာပါတယ်အမိုးအကာလည်းမရှိဘူးအောက်ကအခင်းလည်းမရှိဘူးနင်းနေရရှာတယ် จองพุ่นใหญ่2ชิ่งจ่อซะไปคลี้ดิจองบ่ตัดหน่ายจ๋าว่ะกะเชิญแหละจ๋นเราตันยินตาบาเปกะเยิญแหละจ๋นเราตันยินตาบาเปจ๋นเราอเชิญบาลุตู้เยเดเลย์ตู้เยยูหย่าตู้เยบาตาสกาจ๋นเราเลซาตะหมู่ไม่ปิ่นหน่ายอะละบาลุเนียบ่ไปจินอะละเนียไหล่มาบะมาจีเว้ไถ่ซုံးกันนี่เนียอยู่จักมาล่ะเปลี่ยนစဉ်းစားပါอော กาโกยี้อุสิชုတ်เบ้กะจิญဖြစ်ဘူးလေเบ้กะရင်ကမြာဘူชုတ်ကြီးကရင်ဘယ်နှောက်တွေ့ဘူးလေเบ้샨ကိုเบ้กะยาကိုเบ้ရခိုင်ကိုเบ้มွန်ကိုဗမာကြီးဘယ်မหลุด Java เนี่ยมาจันโบย่าปริตตတ်ကိုလဲပြောရင်အာလုံးကိုလဲจันโบย่า